ကောင်းသားတွေချင်းလို့ပါဆိုပြီးလူကြားထဲမှာရှက်ခွဲခဲ့တဲ့လူတချို့ရဲ့ခင်လို့စတာပါဆိုပြီးအားနည်းချက်ကိုလောင်ပြောင်ခဲ့တဲ့လူတချို့ရဲ့ဖြစ်တတ်ပါတယ်ဆိုပြီးတော့ဆန်းဆောင်မှုသားတွေနဲ့နှစ်သိမ့်ပေးနေတဲ့လူတချို့ရဲ့ဘဝမှာနေဖို့အခင်ဆုံးဆိုပြီးသစိမ်းဆန်သွားတဲ့လူတချို့ရဲ့ဝေထွန်းစွာပုတ်ဖက်မဲ့ဟန်ပန်နဲ့ရင်ဝါကိုရဲရဲစက်စက်စောင့်ကန်ခဲ့တဲ့လူတချို့ရဲ့မြင့်အတွက်ငါရှိတယ်ဆိုပြီးနောက်ကျောကိုဓာတ်နဲ့အချိန်ပေါင်းများစွာထိုးခဲ့တဲ့လူတချို့ရဲ့ဆွဲထူမလို့လို့နဲ့စောင့်လွှတ်ခဲ့တဲ့လူတချို့ရဲ့ပျော်လင့်ချက်တွေပေးပြီးအိမ်မက်တွေကိုရိုက်ချိုးပစ်ခဲ့တဲ့လူတချို့ရဲ့ဘဝမှာအဲ့လိုလူတွေနဲ့တွေ့ပြီးတဲ့နောက်ပိုင်းစိတ်မပါလဲပြုံးတက်လာတယ်အဖော်မဲ့လို့တဲ့လူတယောက်အတွက်မိတ်ဆွေအစ်မရှိတာမဆမ်းပါဘူးကျွန်တော်အပေါ်ရန်တွေကိုတကယ်မုန်းတယ်